NES Fallon ga ni thwat la bi do di Metagate burger bo no monster burger sa ko taw ni ba de drone lut bi do freeway shot di yai mulo le yin bian lut lo mya hu tu lo ye di restricted area bo no di aku chan taw ni ye niya ga di navy operation tu lo ye moving target de go bong che bi chin ne niya na phat taw ni ye so lo di drone lo baro kaung kin mo pyan ne a kong long go restricted lut kha ba de okay aku chan taw ni ye burger sai ma phat ya de i50 ga lo one of the loneliest road in USA, you know? I-50 Nevada, which you know, yeah, you know? I'm going to make a foodie with apps. I'm going to make a Metagate burger place, you know? Top Gun, Fallon, Nevada, and mini-lease. Middle of nowhere, desert, time I see that. One and only burger shop ဖြစ်ပါတယ်သူတို့ရှိမှာ monster burger ဆိုမှကျွန်တော်ရေခေါင်းဆိုင်လောက်ကြီးရဟာကိုကျွန်တော်2016မှာစားခဲ့ရပါတော့အခုတော့ကျွန်တော်မစားတော့တငယ်ချင်းနေနဲ့ကျွန်တော်အပျော်ပဲလာစားရဲဗီဒီယိုရိုက်မယ်ပါညာပေါ့နော်ကျွန်တော်ဒီ sign အပြင်အစင်လေးတွေကိုနည်းနည်းရိုက်ပြပေးမယ်နော်ပြီးရင် drone တွေပါလွတ်ပြီးတော့ surrounding တွေနည်းနည်းပြပြပေးမယ်burger ga lun khe 4 nga ni ga ja ro 18.9 no aku ja ro $24.25 phit twa bi inflation chang nei ni ma ba da mae mite de chuno a the ma pya bi no Okay, ဒါတော့ကျွန်တော် Foodie with app စားမဲ့ Monster Burger ဖြစ်ပါတယ်နော်။ဆိုင်လောက်ကြီးရယ်ကျွန်တော်စားလောက်မယ်ဘူးဖြစ်နေဆိုကျွန်တော်ဆက်ပြောပြမယ်နော်။ Hello. ကျွန်တော်ကျွန်တော်မှာထားတဲ့ Monster Burger ရပါပြီကျွန်တော်ပြပေးမယ်နော်။ရှာထုတ်ထားတဲ့ Monster ပါ။ကြီးပဲ။ကျွန်တော်ဒီ left side လက်ထောင်ကြီးရယ်နော်ကျွန်တော် left ဆိုတာကျွန်တော်ခေါင်းလောက်ရှိတယ်။ကြီးရယ်It's so huge. A yangji, you know, real quick, I'm around with you. Gee, check it. Quail room, yeah. Gee. Okay, that is Sally Wang. Oh, yeah. And then, yeah. So young, sorry. Share. Over here. Thank you. Thank you. We were confident. On the board of this game, we entered the decision. This team is 12-0 undefeated on the race. ဒီဒီကျွန်တော်စားရပါကမြန်မာငွေနဲ့ဆိုရင်တော့တိန်းလောက်ရှိပြီเนาะ text လေးပါပါပြီးမော်ကြီးမျိုးပစ်စလကံဘလို့ပြီ it took like 30 minutes နိုင်ဝါလောက်ကြာတော့ဒါလောက်ပြီးရเนาะအခုကျော်လည်းအပြုံလိုက်တယ်ကြည့်ကြည့်ရကဲ quality product ဟုတ်တယ်ဒီမှာတော့ wave line တက်နေတော့ဆိုဒီကမင်းကတိတ်မလဲတော့ကျွန်တော်လည်း lighting မပါတော့ဘူး cheese တွေကျတဲ့ shadow ထားရတယ်ဒီလောက်ကောင်းတဲ့ burger တော့ဒီလောက်ကောင်းမှာမဟုတ်ဘူး
ကျွန်တော်ဆက်စားလာအောင်ပဲပြင်ကျွန်တော်ပြန်ပြောပြရမယ်နော်အရန်ကောင်းနေတော့တကယ်ဒီအရတော့ဒီဘတ်ကက်လစ်ထဲမှာပါတယ်နော်ဘယ်အကောင်လို့စကားပြောဖို့အချိန်မရှိဘူးကျွန်တော်မရှင်းပြနိုင်ဘူးOh my God. ဒီအမုတ်တားရောအထက်အမဲတားရောအကုန်လုံးကသူ့ရဲ့ဒီခြံထွက်ပေါ့နော်အိမ်မှာလောက်တယ်ဆိုတော့အရန်ကောင်းတယ်ဟိုမတော်တယ်ဘာလဲကျင်းလို့လိုမျိုးမဟုတ်ဘူး home mix ဆိုတော့ထူးပြင်းတယ် share မိုက်တယ် authentic ဖြစ်တယ်ပေါ့နော်အဲ့ဘာကြီးလူကြီးအပြည့်ပဲခုညနေမောင်သွားတော့ငင်းရောတိတ်မကောင်းတော့ကျွန်တော်ဒီ sound wave တွေ sound wave တော့ပြည်ပြီးဒီကအလိုင်းလိုင်းနည်းနည်းထားချင်ကျွန်တော်စက်လေးထဲမှာလောက်အောင်နည်းနည်းကြည့်အောင်ညရယ်စာပြီးပြီးဤရောမထင်ဘူးဤလည်းမဤတော့ကောင်းလို့ဆက်ကောင်းပါနော်ဒီကုလုံးစားပြီးလဲတော့တပတ်လုံးအဆောင်ဆိုင်နေရတယ်ပြင်ဘောဘောလိုက်ဆိုင်ကောင်းလေကောင်းလေကြီးလေကြီးလေဒီတော့ကျွန်တော်ဒီဘာဂါကိုစားဘူးရယ်ကုံစားလိုက်တာကျွန်တော်အင်ဂျီလက်ဆောင်ရရင်ဒီတစ်ခါကျွန်တော်မစားနိုင်ပါဘူးလူလိုတူလိုပဲစားအောင်ပါMore and more like Sire. So, do you mind? I'll say, would you get like me? I want to say like that. I ain't going to know. I'm going to recommend people. I ain't like any of you. So, you know, I'm like, don't know.แกจนซ่าชินะเลยซ่าลงปี้ดวาบิวิดีโอเลยย้ายปี้ดวาบิสรอกจนวิดีโอเดี๋ยวมาไปย้ายไล่มั้ยอารมณ์เจซุเตนเนี่ยจนฟูดีเวแอปส์ป่ะ God bless